2 bit 6 operations ဆို circuit ကတော့ဒီတိုင်းထွက်နော်နည်းနည်းတော့တော်တော်ရှုပ်သွားပြီနော်ကိစ္စမရှိဘူးနော်ကျွန်တော်တို့ကသူ့ရဲ့ဖြစ်စဉ်တွေနားလည်နေလို့ဟာအဓိကအဲ့တော့အခုတို့ကြည့်ရင်အဲ့တော့ input မှာ s ကအရင်လာမယ်နော်ပြီးရင် c ရင်လာမယ်ပြီးရင် a input လာမယ်ပြီးရင် b လာနောက်တစ်ခုက output ကကြတော့ carry output အရင်လာမယ်ပြီးရင် y လာမယ်ပြီးရင်ပါလာမယ် z လာအဲ့ဒါဆိုရင်သူ့ရဲ့ table ကဒီလိုဖြစ် s input ရှိမယ် carry in ရှိမယ်a ရှိမယ် b ရှိမယ်ပြီးရင် c out ရှိမယ် y out ရှိမယ်ပြီးရင် z out ရှိအဲ့တော့အခုဒီလိုမျိုးကျွန်တော် design မှာဒီ excel လေးကိုသုံးရင်အဆင်ပြေတယ်ပေါ့နော်။ဒါဆိုတော့ excel မှာတော့ formula တွေရှိတာ formula တွေနဲ့သုံးတတ်တယ်ဆိုရင်တော့ဒီဟာတွေကအခုကျွန်တော်ရှင်းပြနေလို့သာကြားနေတာဒီ formula နဲ့တွက်ချလိုက်လို့ဆိုရင်တော်တော်လေးဉာဏ်တယ်နော် logical လည်းလုပ်နိုင်တယ် mathematical လည်းလုပ်နိုင်တယ် excel မှာဥပမာဖြင့်ဒါဆိုရင်တော့ formula လုပ်ထားနော်ဘာလို့ထားဆိုတော့ a နဲ့ b နဲ့ကို a column နဲ့ b column နဲ့ကို nan လောက်ထားn လောက်ထားn လောက်ထားတဲ့ output ကိုမှဘာပြန်လောက်တယ်ဆိုတော့ not လောက်not လောက်ပြီးတော့မှရလာတဲ့ဟာကြီးကဒီ star 1ဆိုတာ into 1ပေါ့နော် into 1ဆိုတာမပါဘူးဆိုရင်သူကtrue false နဲ့သူကဒီမှာပြကျွန်တော်တို့က true false နဲ့မပြခြင်း10နဲ့ပြခြင်းเนาะ into 1နဲ့မြောက်တယ်မြောက်ပြီးတော့ဒီ formula ကိုကူးချလိုက်ရင်ဒီမှာဟောဆို1 into 2ကိုထွက်လာအကုန်လိုက်စဉ်းစားနေကြတယ်ဒီလိုမျိုး excel လေးနဲ့အရင်ဆုံးစဉ်းစားရင်တော့နည်းနည်းလေးပြန်လာနော်ပြီးတော့မှဒီ output ကိုအကုန်လုံး select all အကုန်လုပ်ပြီးတော့မှဒီမှာလာပြီးတော့ကူးချလိုက်တယ်ဒီမှာလာပြီးတော့ဒီနေရာတွေမှာ copy paste လုပ်လိုက်တာနဲ့အကုန်ထွက်သိများသွားပြီဆိုရင်ကြတော့ဟိုရှင်းမှာကျွန်တော်လုပ်ခဲ့တယ်လို့မျိုးတစ်ခုချင်းစီကို0တွေ1တွေကိုလိုက်ပြီးတော့ထည့်နေလို့တိတ်ပြီးတော့အဆင်မပြေတော့ဘူးပေါ့နော်ဒီမှာဆိုရင်အများကြီးအားလုံးပေါင်းဒါ128 row ရှိတချို့ဟာတွေတော့ရှိတာပေါ့နော်တချို့ဟာတွေမှာလုံးလို့အဆင်မပြေတဲ့ဟာတွေဆိုရင်တော့ manual ထည့်ရမှာပြီးရင်သူ့ circuit ဆောက်လိုက်မယ်ဒါအပြည့် minimization ကိုကြည့်မယ်ဆိုရင်သူကြတော့ variable ကအများကြီးဖြစ်သွား1 2 3 4 5 6 7 variable နော် input မှာ7 variable ဆိုတော့ k-mat နဲ့သူမပြတော့ဘူးတန်းပြီးတော့ပဲသူရဲ့ expression တွေကိုပဲပြတယ် expression တွေကိုကြည့်ရရင်လည်းတော်တော်လေးကိုရှည်တယ်ပေါ့နော် expression တွေကရှည်ပြီးတော့ရှုပ်လာပြီဆိုရင် date ပဲ circuit ကလည်းများပြီး gate တွေပါမှုများပြီးတော့အနေငယ် complex ဖြစ်လာပြီလို့ကျွန်တော်တို့နားလည်နိုင်အခု circuit ကဒါ circuit ကြည့်ကြနည်းနည်းလေးရှုပ်ကြည့်ဒီ circuit တွေကလည်းဒီ software တွေကဒီ simulation တွေနဲ့လာဆိုရင်တော့ကျွန်တော်တို့ဟိုလွယ်ကူပဲspeed လောက်လိုက်တာနဲ့တန်းရတစ်စင်ညလိုက်ဆွဲနေကြnot gate 9 လုံး n gate 49 လုံး or gate က4 လုံးအဲ့ဒါတွေပုံ40 50 53 60အားလုံး gate အလုံး60gate အလုံး60သုံးပြီးတော့2 bit operation 6 ခုလုပ်နိုင်တဲ့2 bit ALU လေးကိုကျွန်တော်ကတိဆောက်နိုင်သူရဲ့ block လေးနဲ့ကျွန်တော်တို့စမ်းကြမယ် block နဲ့စမ်းမှာနှုတ်ဆိုရင်ဟိုကြည့်လိုက်အောက်ကြည့်လိုက်နဲ့အဆင်မပြေဘူးblock နဲ့စမ်းပြီဆိုရင်ကျွန်တော်တို့ကဒီမှာတိုက်ဆိုင်တဲ့အခါမှာ true table အတိုင်းလိုက်မတိုက်ဆိုင်တော့နော်ဗာလည်းပဲတိုက်ဆိုင်မှုလို့ function table နဲ့ပဲတိုက်ဆိုင်တော့ဒါ function table true table အတိုင်းတိကျဆိုရင်လည်းရတယ်နော်အဲဆိုရင်တော့အသေးစိတ်ကိုယ့်ဘာသာကိုလေ့လာတဲ့အခါကျရင်လုပ်ကြည့်အခုဒီမှာ S1 နဲ့ S0 ကိုကျွန်တော်00ပေး carry ဘာဖြစ်ဖြစ်အဲ့ဒီအချိန်မှာ carry ဘာဖြစ်ဖြစ် y ဒီဘာ operation လုပ်အောင်ဆို nan operation လုပ်အောင်အဲ့တော့ဒီမှာ a ဒါ b 00နဲ့00ကို nan လောက်တာ11ရဒါမှန်တယ်လေအဲ့တော့ဒီမှာ11ဆိုရင်ဘာရမှာဆို10ရအဲ့တော့1နဲ့1နဲ့ nan လောက်ရင်0 0နဲ့0နဲ့ nan လောက်တာ1သို့မဟုတ်0နဲ့1နဲ့ nan လောက်ရင်111ဆိုရင်တော့ဒီမှာ00ရဒါဆိုရင်01ရ1နဲ့1နဲ့ nan လောက်တဲ့ output က0 1နဲ့0နဲ့ nan လောက်တဲ့ output ကဘာလဲဆိုရင်1အဲ့လိုချိန်မှာ carry in ကသူဘာဖြစ်ဖြစ်ရဘာဖြစ်ဖြစ်ရဆိုဒီမှာသွားပြီးတော့ effect မဖြစ်ဘူး y ကိုပဲကြည့်အောင် y ကိုပဲကြည့်အောင်ဘာဖြစ်ဖြစ်ရဒါဆိုရင် carry in ပေါ်တွင်းဟာလာ effect မဖြစ်ရဒါစဉ်းစားပုံနေ true table ဖြည့်တာတွေမှန်တယ်
simplification လောက်တာမှန်တယ်ဆိုရင်တော့ operation ကမှားကြမရှိ operation မှားနေပြီဆိုရင်တော့ step တစ်ခုခုမှာကျွန်တော် error ဖြစ်ခဲ့တယ်နောက်တစ်ခုစမ်းကြအောင်01 01ဆိုရင် y ကဘာ operation လဲဆိုရင် a နဲ့ b ကို nan လောက်ပါy က a နဲ့ b ကို nan လောက်ပါ nan ဆိုတော့ nan ဆိုတော့ sorry nor လောက်ပါ nor ဆိုတော့ 1 တစ်လုံးပါတာနဲ့0 1 တစ်လုံးတွေ့တာနဲ့0 1 တစ်လုံးတွေ့တာနဲ့0 all 0ဆိုရင်တော့1 0နဲ့0နဲ့ nor လောက်လို့ရတဲ့ output ကဒီမှာ1 0နဲ့1နဲ့ nor လောက်လို့ရတဲ့ output ကဒီမှာ0 all 0ဆိုရင်တော့1 carry ဘာဖြစ်ဖြစ် 5 မှဖြစ်ဒါဆိုရင်သူ operation မှတ်နော်သူဒီဘက်တိုင်းသေးစိတ်ကျွန်တော်လိုက်စဉ်းစားနေကြမှာလို့နောက်တစ်ခုက10 carry 0ဆိုရင် a output ထွက်ပါတယ်10ဆိုရင်10 01ဆိုရင်01ဟုတ်ပြီနော်11ဆိုရင်11အဲ့ဒါ carry 0မှာ S1 S not 10 carry သွင်းမယ် carry သွင်းပြီဆိုရင် A 1ပေါင်းတာ1ပေါင်းတာဆိုတော့ A က11 1ပေါင်းတော့ဗာရမလဲ100အဲ carry output မှာ1ထွက်သွားမယ်ဟိုမှာကဗာလဲဆိုရင်00 A က01 01ဆိုရင်ဟိုမှာကဗာလဲဆိုရင်10 A က10ဆိုရင်ဟိုကဗာထွက်ရမယ်ဆိုရင်11အဲ့တော့ဒီ operation မှန်နောက်တစ်ခုက S နဲ့ S ဒီမှာ11 carry 0 carry 0ဆိုရင် A နဲ့ B နဲ့ပေါင်းတာဒါဆိုရင်ဒီနှစ်ခုစလုံးသက်ဆိုင်သွားဒါ A က10 B က10ပေါင်းလိုက်ပါရမယ်100 sum result က00 carry output ကပါရမယ်1အဲ့တော့ဒီမှာဒါဆိုရင်ရော11နဲ့10နဲ့ပေါင်းပါရမလဲဆိုရင်101ရ01နဲ့11နဲ့ပေါင်းရင်ပါရမလဲ11ရ11နဲ့11နဲ့ပေါင်းရင်ပါရမယ်ဆို110ရဒါမှန်အဲ့တော့ carry input ပါထည့်စဉ်းစားရင် carry input ပါထည့်ပေါင်းတာပဲ11ပေါင်းတဲ့ဟာကိုနောက်ထပ်1ထည့်ပေါင်းတော့ပါရမယ်ဆိုရင် carry က1 sum result က11 carry တစ်လုံးလျှော့မယ်ဆိုရင်110ဖြစ်ဘယ်နာချော့နော်ဒါဆိုရင်ဒါဖြစ်သွားမှာဆိုရင်100ရအဲဆို01နဲ့10နဲ့ပေါင်းတာပါရတယ်11နဲ့1နဲ့ထပ်ပေါင်းပါရတယ်100ဆိုတော့ဒါမှန်ဒါဒီပါလဲဆိုရင်2 bit 6 operation ရှိတယ် ALU လေးတစ်ခုနော် ALU လေးတစ်ခုကိုကျွန်တော်တို့အောင်မြင်စွာတည်ဆောက်2 bit 6 operation ကိုခုနကတော့ကျွန်တော်တို့ဒီမှာ1 bit 6 operation လုပ်ခဲ့တာရှိဒီလိုမျိုး1 bit တည်ဆောက်ခဲ့တဲ့ operation ဒီ ALU ကိုကျွန်တော် extension ဒီလိုဆွဲပြီးတော့လုပ်ပြီးတော့2 bit ဖြစ်အောင်လည်းလုပ်လို့ရတယ်ဒါဆိုရင်ဒီ circuit နဲ့နော်ဒီ circuit နဲ့အလုံးလုံးပုံရင်အတူတူပဲဒါကြတော့ကျွန်တော်တို့က2 bit 6 operation ALU ကိုဓာတ်ရိုက် design လုပ်ထားတယ်ဒါကကြတော့1 bit ဒီ 6 operation ALU နှစ်ခုကိုဘာလို့ထားလဲ cascade ချိတ်ထားဒီမှာ sign တော့တူတူပဲပေါ့နော်ဒါသို့တော့တကယ်လက်တွေ့မှာတော့အဲ့အတွက်ကောင်းကျိုးဆိုးကျိုးတွေရှိနော်ကျွန်တော်တို့ကဒါဆိုရင်ပြောချင်တာက2 bit 6 operation ရပြီဆိုရင်ကျွန်တော်ကဒါတွေကိုဒီလိုမျိုးcascade တွေချိန်နိုင်မယ်ဆိုရင်ဒါဘာဖြစ်သွားမလဲဆိုရင်ဒါ4 bit ALU operation 6 ခုလုပ်လို့ရတယ်4 bit ALU ရမယ်နောက်ထပ်ဒီမှာနှစ်ခုထပ်ချိန်နောက်ထပ်နှစ်ခုထပ်ချိန်မယ်ဆိုရင်ဆိုရင်ဘယ်လောက်ဖြစ်သွားမလဲဆိုရင်16 bit နော်16 bit ALU ရအဲ့ဒီဟာကြီးကို16 bit ALU ကို block တစ်ခုတည်းကိုထည့်ပြီးတော့မှအဲ့ဒီဟာနှစ်ခု cascade လုပ်လိုက်မယ်ဆိုရင်32 bit 32 bit ALU 6 operation ကိုအလုပ်လုပ်လို့အဲ့ design ကိုရနော်ကျွန်တော်တို့ကဒါကဘာဝဲတိုးလို့ရလဲဆိုရင် input ရဲ့ bit wise ပဲတိုးလို့ရoperation ကိုတိုးလို့မရအခုကျွန်တော်တို့က6 operation ရှိတယ်ဒါကို8 operation လိုချင်8 operation နဲ့လိုချင်တယ်ဆိုရင်တော့သိကြတယ်ကျွန်တော်တို့ကဒီ top level design ကစပြောင်းသွားတယ် S1 SZ S2 S1 S0 ဆိုပြီးတော့ပြောင်းသွားတော့စပြီးတော့ပြောင်းသွားတယ်ဒါဆိုလို့ရှိရင် function table ပြောင်းသွားပြီနော် function table မှာ000ကလာမယ်ပြီးရင်111ထိသွားမယ်အားလုံးပေါင်း maximum operation ဘယ်လောက်ထိရမလဲဆိုရင်6ခုရမယ်အဲ့မှာ carry 0တွေ1တွေထပ်ပြီးတော့꿰ပြားနိုင်ပြီတယ်အဲ့လိုပဲ operation ကကျွန်တော်ဘယ်လောက်လိုချင်တာoperation 16ခုလိုချင်တယ်ဆိုလို့ရှိရင်ဒီကြပေါ့
ဒီ select လိုက်ရဘယ်နှခုရှိရမလဲဆိုရင်၄ခုရှိရနော်ဒါဆိုရင် operation 16ခုရအဲ့ဒါဆိုရင်တော့ design ပြန်လုပ်ရနော်အဲ့ဒီ1 bit အတွက် design လုပ်ပြီးသားကိုbit ကို2 bit 3 bit 4 bit ရကျင်တယ်ဆိုရင်ကြတော့ဒီလိုမျိုး ဒီလိုမျိုး cascade ချိန်ပြီးလုပ်လို့ရပြီမယ် operation တွေကိုချက်ကျင်တယ်ဆိုရင်တော့ cascade လုပ်လို့မရဒီဇိုင်းကိုစဆုံးခုတင်ပြရပါအတိုင်းပြန်စဉ်းစားနော်အဲ့တော့လက်တွေ့ဆိုတာ digital system ပေါ့နော် digital circuit ထဲမှာဒီဟာကဘယ်ကလာမှာလို့ဆိုရင် operation code နော် operation code ဆိုတာ control unit ကထုတ်နော်control unit ကဘာထုတ်ရမလဲဆိုတာက memory မှာသိမ်းထားတဲ့ program တွေက instruction အတိုင်းသူကထုတ်ပေးတာပေါ့နော် control unit ကနေထွက်လာတဲ့ operation code အတိုင်းဒီ ALU ကြီးကအလုပ်လုပ်တော့နော်ဘာ operation လဲပေါ့နော် all လုံးမလား and လုံးမလားစသဖြင့်ပေါ့နော် logical လုံးမလား mathematical လုံးတော့သူကဘာတွေကိုလုံးမှာလဲဆိုရင် A နဲ့ B မှာရှိတဲ့ဒီ logic တွေကိုလုံးဒါဆို A နဲ့ B က logic တွေကဘယ်ကလာမလဲဆိုရင် register တွေကလာအဲ့ဒီ microprocessor ထဲမှာခုနကကျွန်တော် block လေးတစ်ခုကြမ်းမြင်တင်ပြတယ် register ရှိနော် A register ရှိမယ် B register ရှိအဲ့ဒီ register တွေကဟာတွေကိုဒီ control unit ကထုတ်တဲ့ logic အတိုင်းဒီကောင်အလုပ်လုပ်ပြီးတော့ output မှာဆိုတာထုတ်output ကထွက်တဲ့ဟာတွေကိုလည်းဒီALU ရဲ့ input ထဲကိုပြန်ပြီးတော့ပြန်သွင်းတယ်ပေါ့နော် accumulator လို့ဟာပေါ့နော်ဒါကတော့ဆက်ပြီးတော့လေ့လာမယ်ဆိုရင်ကြုံတွေ့ရမယ်ဟာအခုတင်ပြတဲ့ tutorial တွေကတော့ကျွန်တော်တို့အခုလောက်သိသလောက် knowledge နဲ့ပေါ့နော်အခုသင်ခဲ့ပြီးသလောက်တင်ပြခဲ့ပြီးသလောက် knowledge နဲ့ဆိုလို့ရှိရင်ဒီဟာတွေရဲ့ design ပိုင်းကိုဆက်ပြီးတော့လေ့လာဖို့အတွက်အချိန်ခံကောင်းရပြီဆိုတာကိုပြောလို့ရဖြစ်ပါတယ်နော်